ရုရောကီတဝိုက်ဒေတာတွေကိုမိမိတို့တပ်တွေကပြန်လည်ထိန်းချုပ်နိုင်ပေမဲ့ပြန်ဆုတ်သွားတဲ့ရုရှားတပ်တွေကမိုင်းနေထောင်ခံကြောင်းယူကရိန်းသမ္မတဆီလန်စကီကပြောပါတယ်။ဗီဒီယိုမေကွန်တစ်ခုမှာဆီလန်စကီကရုရှားတပ်တွေဟာနိုင်ငံအရှေ့ပိုင်းနဲ့တောင်ပိုင်းကိုသိမ်းပိုက်ဖို့ဆန္ဒရှိနေတယ်လို့ပြောကြပြီးဝိုင်းပိတ်စုခံထားတဲ့မာရီပိုမျိုးကိုခုခံကာကွယ်သူတွေကိုကျေးဇူးတင်စကားပြောခဲ့
ကိုမိမိတို့ယူကရိန်းတပ်တွေဟာပြန်လည်ထိန်းချုပ်ထားနိုင်ခဲ့တဲ့ဆိုပါတယ်မြို့တော်အနီးဟော့စတယ်မှာလေဆိပ်ကိုလည်းရုရှားတပ်တွေကဆုံးပစ်ခဲ့ပြီးကမ္ဘာပေါ်မှာအကြီးအမားဆုံးလေယာဉ်ကြီးရဲ့အပျက်အစီးတွေကိုတော့မျက်မြင်တပ်တွေကတွေ့ရတယ်လို့ပြောပါတယ်ရုရှားတပ်တွေပြန်ဆုတ်သွားပြီးမယ့်အရသားများတပ်ဖြတ်ခံရမှုတွေပုံများလာပြီးကီးမြို့ပြင်ပမှာရှိတဲ့ဘူရှာမြို့မှာတော့အရသားအလောင်
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူတွေကိုပြန်ကျင်းနေကြောင်းမျက်မြင်ကြုံတွေ့ခဲ့ရသူတွေကပြောပါတယ်ယူကရိန်းမြောက်ပိုင်းဒေသတွေမှာရုရှားတပ်တွေကစုခွာစဉ်ဒေသများစွာမှာမိုင်းများထောင်ထားခဲ့ကြောင်းဒေသခံအင်အားရှိတွေကလည်းပြောပါတယ်ရုရှားဟာ၎င်းတို့စစ်စင်ရေးတွေကိုအရှိန်လျှော့ချမှာဖြစ်ကြောင်းကြေညာပြီးနောက်ကီးမြို့တဝိုက်ဒေသများမြို့ရွာများစွာကိုပြန်လည်ထိန်းချုပ်ထားနိုင်ပြီဖြစ်ကြောင်းယ
နေတာဖြစ်တယ်လို့ဇီလန်စကီကပြောပါတယ်။တချို့နေရာတွေမှာရုရှားတပ်တွေဟာယူကရိန်းရဲ့တိုက်ခိုက်မှုကြောင့်စုတ်ခွာထွက်ပြေးရတာဖြစ်ကြောင်းဇီလန်စကီကပြောပါတယ်။ရုရှားတပ်တွေဟာ၎င်းတို့စုတ်ခွာသွားတဲ့နယ်မြေများအားလုံး